ကျေးဇူးတော်ရှင်အေကမဟာပဏိတမောဂုတ်ဆရာတော်ဘုရားကြီး9ရက်တလ62ခုနှစ်တွင်ဟောကြားဆုံးမတော်မူအပ်သောအကာကိုပယ်၍အနှစ်ရှာကြရန်တာရောပမတုတ်တရားတော်အနှစ်ရွေးရဖို့သစ်ပင်ပင်မှာအနှစ်ရွေးရဖို့ရာအရေးကြီးတယ်ဆိုတဲ့အကြောင်းကိုတာရောပမတုတ်ဆိုပြီးဟောတယ်သဗ္ဗံဝေမာကိုလို့ရှိတာကအနှစ်ကိုလို့ရှိတယ်လက်ဝင်ရိုးတို့လက်တဘိုးတို့လုတ်ဖို့ဆိုတော့အနှစ်မှလည်းခိုင်ကြမှာကိုအဲ့ဒီအနှစ်ကိုလို့ရှိလို့တော်တဲ့ရှာသွားညာတော့လေအတိုင်းအခဲနှစ်ထင်ပြီးပြန်ခဲ့ရင်လည်းကိုလို့ရှိတဲ့အကျိုးပြီးကြမှာမဟုတ်ပါဘူးအပွေးကိုအနှစ်ထင်ပြန်ရင်လည်းလို့ရှိတဲ့အကျိုးအကာကိုအနှစ်ထင်ပြန်ရင်လည်းမပြီးပါဘူးတဲ့အသားတွေနှစ်ထင်မြင်ရင်မပြီးပါဘူးအတက်ကိုအနှစ်မှန်းသိမှကိုလိုရှိတဲ့ကျိုးပြီးမယ်ရှင်းညာရှင်းပါပါအဲ့ဒါကြောင့်သာရောပမသုဆိုပြီးဒီကလာဘုရားသခင်ကိုရမကြီးကသေရိချာချာဟောချတယ်ဒါကြောင့်တရားဓမ္မတို့အနှစ်ကိုသိဖို့ရာနဲ့အနှစ်ကိုခုတ်ယူမှသာလျှင်ကိုလိုရှိတဲ့ကျိုးကိုမုတ်ချကြည့်နေနိုင်တယ်ဆိုပြီးဒီကာလဟောထားတဲ့တရားရှိပြီးဒီကာလမူလပဏ္ဏသပါဠိတော်ဒီကကျောသာရောပမသုတ်တယ်နော်သာရောပမသုတ်ဆိုတာသာရကနှစ်ပမကဥပမာတဲ့အနှစ်ကိုဥပမာထားပြီးပြပါတယ်အာရမကုတရားနာလာကြတဲ့ဓမ္မတွေမှာတဲ့ဘာကြောက်စရာကောင်းတုံးဆိုတော့ချင်းချင်းဒီဘဝပြိသေဒီဘဝသုတိပြီးဒီကလာသွားရလို့ရှိဖြင့်သုတိဒုက္ခသစ္စာပြီးပြိသေဒုက္ခသစ္စာဖြစ်မှာသိကြောက်ရသုတိဒုက္ခသစ္စာဖြစ်ပြီးပြိသေဒုက္ခသစ္စာဖြစ်မှာသိကြောက်စရာကောင်းတယ်ဘာကြောင့်လဲဒုက္ခတွေကထွက်ပြီးဒုက္ခရရင်တော်သေးရဲ့ဘူးဗျာဘုရားဒုက္ခကထွက်ပြီဒုက္ခရမယ်ဆိုတော့တရားကျော်ပဲငုံအမြဆုံးကထွက်တာအဲ့ဒါကြောင့်အခုတရားနာလာကြတဲ့ပုဂ္ဂိုလ်များကုသိုလ်ရရုံကလေးလို့ဆိုပြီးမနာပဲနဲ့ပေါ့ဗျာမဉ္ဇဉ်ခွင့်ဉာဏ်ကိုမရရအောင်အထုတ်ပြီးအရာကိုပဲငါတို့ယူမယ်ဆိုတဲ့စိတ်ကိုဖြင့်မွေးမိအောင်မွေးကြပါကုသိုလ်ရရုံလေးဆိုလို့ရှိရင်ဓမ္မဒေသနာကုသိုလ်ဓမ္မတဝနာကုသိုလ်လေးလောက်နဲ့တင့်တိမ်ပြီးဒီကရမနေကြပါနဲ့ဆိုတာကိုလည်းမှားရဘုရားဓမ္မတွေလောကီဥမာပြကြပါစို့တဲ့သူများလောက်ကလေးလို့ပြည့်စုံဇာယရဏတွေပေါ်များလာကြတယ်အဲအသင်တယ်လည်းပေးနိုင်ကနိုင်ကြတယ်တော်လောက်ပြီလို့တင့်တိမ်ပြီးမနေပါနဲ့ဇာတိစရာမရဏမှာထွက်မြောက်လို့ကြပါပါပါဗျာအင်းဒါရလည်းတို့လူချင်းတူလာပြီပဲနဲ့ကမ်းနိုင်လဲရှိလာပြီဒေါ်လောက်ပါပြီသူတို့ကလည်းချင်းမွန်ခံရပါပြီသူတို့ကိုရုကိုကျင်ရှားလိုက်တဲ့ဒီချင်းလေးရောက်လာတယ်လို့ဂရမတွေကဒီလောက်ခရင်းနဲ့ဒီကကျော်တွေကတင်းတိမ်နေလို့မတော်ဘူးမှန်ပါပါဗျာဒါဖြင့်တံပြင်းညနဲ့ကိုယ်ဟာလေးကိုချင်းမြောက်ပြီးဒီကလာကိုယ်ဟာလေးနဲ့ကိုတော်ပြီလို့ဆိုပြီးဒီကလာမနေလိုက်ပါနဲ့နောက်ကြလာတဲ့အခါကြလို့ရှင်သို့မာနဲ့ဇာတိဇရာမရဏဘလွတ်ဖို့ရရေးတာအကြီးဆုံးချပြီးဒီကာလဩငါတို့ဖြင့်သီလလေးနဲ့ပြည့်စုံပြီသေပြောနေပြောရှိပြီလို့လဲဒကာရမတို့တင်းတိမ်ပြီးမနေလိုက်ပါနဲ့မှန်ပါဗျာသီလလေးနောက်နဲ့လဲတင်းတိမ်ပြီးမနေပါဘူးမနေလိုက်ပါနဲ့လူတိုင်းသိယုံနဲ့လဲတင်းတိမ်မနေပါနဲ့မှန်ပါဗျာသီလပြည့်စုံယုံနဲ့လဲသမာဓိနည်းပြည့်စုံပြီဆိုပြီးဒီကာလရယ်သမာဓိစခန်းတော်ဖြင့်တို့တော်ရမရကြပေါ်လို့လဲတင်းတိမ်နေလိုက်ပါနဲ့ဇာတိဇရာဗျာတိမရဏသောကပရိဒေဝမလွတ်သေးပါဘူးဒါကြောင့်မတင်းတိမ်နေတာတင်းတိမ်မှဆိုတဲ့အတွက်အနှစ်မဟုတ်တာကိုအနှစ်လို့ယူမှဆိုတဲ့အတွက်ကိုရောကြီးကသာရောပမသုတ်ဖို့ရှင်းညာရှင်းပါဒါဖြင့်လူရင်တူပဲနိုင်ကန်းတန်ယုံနဲ့လည်းတင်းတိမ်မနေပါနဲ့တင်းနံပါတ်ကနော်လီလလုံးကြုံယုံနဲ့လည်းတင်းတိမ်မနေပါဘူး
တမားရည်လေးဒီကြီးကမျှနေတယ်။ဟာအမြင်ချင်းဒိဋ္ဌိဆက်ခုညာရကမျှနေတယ်။ဟေးဒါဖြင့်ဒီလိုလုပ်ကြပြီတော့မဉ္ဉံဖို့ညာရမှာတင့်တယ်ကြပါ။သဘောကျ။ပြန်ပြောပါဦးမယ်ဓရမတို့။လူချင်းတို့လူချင်းမဲ့မဲ့နေနိုင်ခံနိုင်ပြီးထိုက်တန်တော့ပေးနိုင်ကမ်းနိုင်တာနဲ့လေကျင့်တိမ်မနေပါနဲ့သီလကိုစောင့်တည်နိုင်ပြီးဒီကရဖြည်းဖြည်းစင်စင်နေနိုင်တာနဲ့လေသမာဓိကြီးကြီးကမျှနေလေဒိဗ္ဗစကုဆိုတဲ့အထင်ပေါက်အမြင်ပေါက်နဲ့လေအေးဒါကြောင့်ဘုရားဓမ္မတို့မဉ္ဇဉ်ဖုန်ညာနိဗ္ဗာန်အောင်ပြုနိုင်တဲ့ဉာဏ်ရလာမှကျင့်တိမ်ရပါလို့ပြောလိုက်ပါဘုရားအဲ့ဒီမှာပိင်္ဂလကွတ်ဆဆိုတဲ့တောတိပိဇေရုံကြောင့်မဟာဘုရားသခင်ကိုရမေကြီးသရင်သုံးပြီးကြတာနေတဲ့ခါမှာပိင်္ဂလကွတ်ဆဆိုတဲ့ဘုရားကအရှင်ဘုရားလောကကြီးထဲမှာမဂ္ဂလိသောတာရပုရဏကတ္တဝသိင်းကြီးဆိုတဲ့ဆရာကြီးတွေဘုရားလို့ပြီးကြတာနေကြတာတချို့လဲသိတယ်လို့ပြောကြတယ်အလုံးစုံကုန်တချို့လဲမသိဘူးလို့ပြောကြတယ်ဘုရားအဲ့ဒါဘယ်လိုမှတ်ရမှာတော့ကမေးလိုက်ဘုရားတွေကဘုရားဘုန်းကြီးကဘုရားတွေကသိမြန်းမှန်ပါဘုရားအဲ့ဒီဘုရားတွေပုံစံထားပြီးဒီကလာသူကမေးလိုက်အချို့ကလည်းအလုံးစုံကုန်သိတယ်အချို့ကလုံးလုံးစုံမသိဘူးလို့ပြောကြပါတယ်ဘုရားအဲ့တော့ဘယ်ပုဂ္ဂိုလ်ကြည့်ပြုပြီးဘယ်ပုဂ္ဂိုလ်ကိုယ်ွယ်ရှိကပြီးဘယ်အမှန်ကြီးပါမှာပါလိမ့်မလဲလို့ပြောတော့ဘုရားမေးမေးတာတွေငါမဖြေဘူးကွာမေးမေးတာတွေငါမဖြေပါဘူးကွာငါဟောတဲ့တရားကမင်းနဲ့ထောင်ပါဘုရားရေဖြည့်ခြင်းမရှိပဲဘုရားငါကဘုရားမဟုတ်ဘဲနဲ့ဘုရားလုပ်ပြီးဒီကရနေကြတာလေအလုံးစုံမသိဘဲနဲ့သိတယ်လို့တောင်းခံနေကြတာတွေဖြစ်ပါလေအဲ့တော့ကွာတဲ့တော်တဲ့လူတယောက်သွားရကွာတဲ့တော်တဲ့မှာအမှန်အံဖြောင်းနေသေးအနစ်လိုရင်လို့သွားရကွာအနစ်လိုရင်လို့သွားတဲ့ခါကြလို့ရှိရင်ဖြင့်ကွာတဲ့ဓမ္မကံပြီးဒီကရတော်တဲ့ဖြောင်းဆိုတဲ့ပင်ကြီးသွားပြီးဒီကရဝါခုတ်တယ်လဲလိုက်လဲလိုက်ပြီးဒီကရအကိုင်းခက်တွေထမ်းပြန်ပြီးဒီကရသူလက်ဝင်ရုပ်လို့ဖို့သဘောလို့ဖို့ဆိုပြီးပြန်သွားတယ်အဲ့ဒါဒိဋ္ဌိကသိကြလိုက်မှာတဲ့ပုဂ္ဂိုလ်ကဘယ်လိုတွေးလိုက်ကြုံဆိုဩဒီပုဂ္ဂိုလ်ကအနစ်လိုခြင်းလို့တွေးတယ်လာလိုက်ကြစားအနစ်မရဘဲနဲ့အကိုင်းခက်တွေထမ်းပြီးဒီကရပြန်သွားတဲ့အတွက်အင်းကြတဲ့လက်ဝင်ရုပ်လို့လည်းခါကြလို့ရှင်းလက်ဝင်ရုပ်လို့နဲ့ပြန်သူထမ်းရောက်သွားမှာမဟုတ်ဘူးလို့တည်ကြလိမ့်မှာတဲ့ပုဂ္ဂိုလ်ကလေဒီလိုပြစ်တင်မှာပဲမတင်မေဘူးလားတင်ကြလိမ့်မယ်နော်အဲ့အလိုရှိလို့လာတာတရားဓမ္မတော့အကိုင်းခက်ထမ်းပြန်သွားတယ်ဆိုတော့ကလူရဲ့ကိစ္စကြီးမြတ်ခြင်းလို့ရောက်ပါအဲ့ဒီလိုဖြစ်ပါလေကွာတဲ့တရားဓမ္မတို့လည်းဒီတိုင်းပဲသန္တရာကြီးတွေမှာငရဲကတက်လာတော့ကခါရတာငရဲကတက်လာကြတဲ့ပုဂ္ဂိုလ်ကများတော့အဲကတက်လာတဲ့ဆံငါတို့ဒီလူပြမဆရာကောင်းသမားကောင်းဖရာကောင်းတွေ့လို့ရှိရင်ဖြင့်ဇာတိဇရာမရဏတွေမှာလွတ်ရကျွတ်ရကျိုးစားပါတော့မယ်အနှစ်သာရဖြစ်တဲ့တရားယူပါတော့မယ်ဆိုပြီးဒီကလာတက်လာခဲ့ကြညာတော့လဲလူပြရောက်လာတဲ့ခါကြလို့ရှိရင်များနှစ်မသိပဲနဲ့ဖြစ်ပြီးဒီကလာနေတော့သူများလို့သရောလို့သူများဂိုင်းကလေးဂိုင်းပြီးဇီဝရဲ့တော်တန်ဖြောက်တိုင်လေးကားလေးကားလေးနဲ့နေနေခံနေပြီးသမားဖြင့်တော်သေးရဲ့ဆိုပြီးဒီလောက်နဲ့တင်းတယ်နေလို့ရှိရင်လဲဒဂရမတို့တော်တဲ့အနစ်ချတဲ့ပုဂ္ဂိုလ်အကိုင်းခဲဆန်းပြန်တာနဲ့တူလိုက်လေခြင်းသဘောကျ?ကျပါပါအနစ်လာချတာဘာဆန်းပြန်ပါလိမ့်အကိုင်းခဲဆန်းပါပါဒဂတိအနစ်ရသွားချတာမရပါဘူးဒါပေမဲ့အင်းကျတော့သူလဲဝင်ရိုးတွေလဲတဘိုးတွေလုံးတဲ့အခါကျတော့အင်းသူ့ဒုက္ခပေးဖို့ဖြစ်မှာဖြစ်ပါဘူးတနည်းအားကျိုးရတော့မယ်ကျိုးရပါဘူးအဲ့တော့နဲ့လို့ရှိလို့လာညာဆိုတာအကိုင်းခဲထမ်းပြန်သလိုဒီကဓမ္မတွေရဲ့ကိုယ်လူဖြစ်ကျွတ်납ပြီးနေနေတိုင်းတိုင်းရှိပြီးလူပုံတွေမှာလူတစ်လုံးဖြစ်ပြီးသို့ပါဘူးရဲ့ရှိတော်သလုံးဆိုပြီးဒီကလာတဲ့အကိုင်းထမ်းပြီးဒီကလာမပြန်လိုက်ပါနဲ့အနှစ်မဟုတ်သေးပါဘူးအကိုင်းထမ်းပြီးအနှစ်ကအနှစ်မဟုတ်သေးပါဘူးတဲ့ဒီကဓမ္မတွေဒါစဉ်းစားရမယ်မိမိကိုယ်ရောရှင်းရဘောငါကိုယ်ရုပ်ကိုရှင်လောက်လာတော့တော်တော်ရဲ့သ
ူမြတ်ဒီလိုကိုယ်လူကိုယ်ကျမမလုံးနိုင်တဲ့ပုဂ္ဂိုလ်တွေဆိုင်ဒုတော်ရဟဆိုပြီးပုဂ္ဂိုလ်ကြီးမြောက်သူတော်ကနှိပ်ချပြီးကလာဒါနဲ့အချိန်ကုန်နေကြမယ်ဆိုတကယ်ကျွဲအကိုင်းဖမ်းပြန်မြင်လို့အနည်းရပါဘူးအင်းမနဲ့နာဘူးလားနဲ့နာပါဘူးအနည်းကိစ္စကိုသုံးလိုက်မယ်ဆိုတော့သုံးလို့ဖြစ်သေးရဲ့မဖြစ်ပါဘူးအဲ့ဒါကြောင့်ဘုန်းကြီးတို့တရားဓမ္မတွေမှာလည်းယခုတော့ဖြင့်ဒီပါလေထိုက်တန်တဲ့ပုဂ္ဂိုလ်လည်းကောင်းကြထိုက်တန်တဲ့တချို့လည်းမကောင်းကြဘူးကောင်းကြတဲ့ပုဂ္ဂိုလ်ကဤမြလောက်လူပုံလည်းမလျှောက်တဲ့နေတယ်ဖော်ဝေရနဲ့ကားနဲ့တိုက်နဲ့အရင်နည်းနဲ့နေနိုင်တယ်ဆိုရင်ပြင်းလူအောင်တော့မကြဘူးတော်သေးရဲ့ဟေးချိုးပြီးတဲ့ကာလမိမိကိုယ်ချင်းမြောက်သူတစ်ပါးဒီလိုမှမဖြစ်လို့အမနဲ့အားထုတ်နေရတယ်ဆိုတာလေသူတော်ကနှိမ့်ချပြီးဒီကာလကိုဟာလေးနဲ့ကိုတင့်တိမ်နေလို့ရှိရင်ပြင်းနှစ်လာရှာတယ်ငရဲကလာတော့မှနှစ်ရှာမလို့လာကြတယ်နှစ်ရှာမလို့လာကြတယ်ဥစ္စာဒီကြတော့အကိုင်းခက်ထမ်းပြန်သွားတော့လိုရာကိစ္စမပြီးတော့ဇာတိစရာမရဏဇာတိမရဏဇာတိသောကပရိဒေဝဒုက္ခဒေါမနသဒကာသစ်လွတ်ပါမလွတ်ပါဘူးဗျာဘယ်နဲ့ကြောင့်မလွတ်ပါလိမ့်မလို့ဆိုတော့မတင့်တိမ်ကောင်းတာနဲ့တင့်တိမ်ပြန်လို့အနှစ်မရလို့ပေါ့ဗျာပေါ်ကြပေါ်ပါဘူးဗာမရလို့မရပါဘူးစဉ်းစားကြပါစဉ်းစားကြပါဒကာဓမ္မတို့သိပြောပြီးလို့ခင်ဗျားတို့ကလူတစ်လုံးဖြစ်ရင်သိပြောပါပြီကွာဒါကလည်းသုံးနဲ့နှုံးလို့ရှိတယ်နော်အဲ့ဒါတော့လည်းတင့်တိမ်ပြီးဒီကရမနေပါနဲ့လို့ဆိုတာကိုတင့်နာမပြောလိုက်ပြောတော့ပုဂ္ဂိုလ်ကလည်းဒကာကြီးတော့လည်းဝင်လာပြီးဒီကရအနည်းချပါလေဥစ္စာအပွေးတွေထုတ်ပြီးတကလားဒါလဲဝင်ရောဒါလဲတဘို့လုံးမယ်ဆိုပြီးပြန်သွားတော့မျက်စိမြင်တဲ့ပုဂ္ဂိုလ်ကအနည်းသိတဲ့ပုဂ္ဂိုလ်ကဩဒီလိုကအနည်းချလာတာအပွေးတွေထမ်းပြန်သွားတယ်အပွေးတွေထမ်းပြန်သွားတယ်အိမ်ကြတာကလဲဝင်ရောလုံးမယ်လဲတဘို့လုံးမယ်ဆိုလို့ရှိရင်ကောင်းကောင်းကြီးဒုက္ခဖြစ်ချင်ရဲ့လို့မျက်စိမြင်တဲ့ပုဂ္ဂိုလ်ကအနည်းသိတဲ့ပုဂ္ဂိုလ်ကတော့မပြောဘူးပြောပါဘူးပြောကြတယ်နော်အဲ့တော့ပြောတဲ့တိုင်လည်းသူဒုက္ခရောက်အောင်မှမသေးကြဘူး။နောက်သူကဘာမသိတာတော့ဆိုတော့အနဲ့မသိတာ။ဒုတိယပုဂ္ဂိုလ်ကဘာမသိပါလဲ။အနဲ့မသိပဲဖြစ်နေတယ်ဆိုတာသိကြဘူးလား။ဒီမှာရထိုလ်သူပဲတဲ့ငါတို့ဒီအပေကတက်လာတော့ကဇာတိသရာပြာတိမရဏသောကပိယောဒုက္ခဒေါမနသတို့လွတ်ရငြိမ်းရသိမ်းရပဲကျိုးစားရတော့မယ်ဆိုပြီးတက်လာပြီ။ဒီလာလေးနဲ့တင့်တိမ်ပြီးဒီကာလာတို့တော့ဖြည့်သက်ရွေးလေးကြီးတော့အင်းလေးသရင်ရှစ်သရင်နဲ့ပဲနေရတယ်တလောက်ဆိုရင်သေပြောပြီးလို့ဆိုလို့ရှိရင်ဖြင်းတဲ့ဇတိစရာမရဏဇာတိတို့ကလွတ်ပါမလွတ်ပါဘူးဗျာမလွတ်သေးတော့ဘူးတဲ့ခဏကအပွေးဆန်းပြန်သွားတဲ့ပုဂ္ဂိုလ်နဲ့တူလေရဲ့ကွာတူပါဘူးဗျာဘုရားကဘုရားကဘင်္ဂလာဝတ်ဆရာအပွေးဆန်းပြန်သွားတဲ့ပုဂ္ဂိုလ်နဲ့တူလေရဲ့ကွာအဘိဓမ္မာန်သွားတော့လက်ကိစ္စပြီးပါမပြီးပါဘူးမလိုလားဗျမလိုပါဘူးအေးဒါသဘောကျကြပါဒါကြောင့်ခွန်ကြီးတို့တရားဓမ္မဒီမှာသီလအထက်တက်ဖို့ရရှိသေးတဲ့ဥစ္စာသီလလေးနဲ့တင့်တိမ်ပြီးနေလို့ရှိရင်ဖခင်ကအဘိဓမ္မာန်သွားတဲ့ပုဂ္ဂိုလ်နဲ့တူတကွာမှန်ပါဗျာမနက်အတိုင်းဓမ္မာန်သွားတဲ့ပုဂ္ဂိုလ်တော့သာတော့ဗျာသာဝေမဲ့လိုရာကိစ္စပြီးပါအေးဇာတိစရာဗျာတိမရဏသောကပရိဒီဝဒုက္ခဒေါမနသတော့လွယ်ရလွယ်ရကြွယ်ရကဝေးနေပြီမဝေးဘူးလားအဲ့ဒါကြောင့်အပွေးထမ်းပြန်သွားတဲ့ပုဂ္ဂိုလ်နဲ့တူတကွာတဲ့နောင်လဲအလုတ်လုံးလိုက်တဲ့အခါကြရလို့ရှိရင်ဒုက္ခလှလာကြီးရောက်တော့မယ်မရောက်ပါဘူးရောက်ပါဘူးအဲ့ဒါမျက်စိမြင်တဲ့ပုဂ္ဂိုလ်ကဒီလိုပြောပါတယ်ကွာဘုရားပင်္ဂလကွတ်ဆဘုံနာဟောတရားသောပုဂ္ဂိုလ်ကတည်းကသိတော်တဲ့ဝင်လာပြီးဒီကာလနှစ်ချလာတယ်နော်မှန်ပါဘူးသူကနှစ်နဲ့နှစ်မှမကွဲတဲ့ပုဂ္ဂိုလ်ဖြစ်တော့ဘူးတဲ့သစ်ပင်ကအကာရီထမ်းပြီးဒီကာလလဲဝင်ရလဲတဘို့လုံးမယ်လို့ထမ်းပြန်သွားတော့မျိုးလုံးမြင်တဲ့ပုဂ္ဂိုလ်ကတော့မတွေးဘူးမှန်ပါဘူးဟောဒီလူကနှစ်နဲ့ကာမှာမကွဲချာဘူးအိမ်ကြလို့ရှင်လဲဝင်ရလဲတဘို့လုံးခဲ့ပြီးရှိတော့ဒါဒီကားလို့ဆိုလို့ရှင်သူအကျိုးမပြည့်တဲ့ပြင်သူဒုက္ခရောက်ဖို့ဖြစ်ချာတော့မယ်မတွေ့ဘူးအဲဒီတွေ့တဲ့ပုဂ္ဂိုလ်ကအနစ်ကြီးတဲ့ပုဂ္ဂိုလ်ဘုရားဘယ်သူပါလိမ့်ညာအနစ်ကြီးတဲ့ပုဂ္ဂိုလ်ကဒီလိုတွေ့လိုက်ပါလေနောက်လောက်ကြည့်တဲ့အခါကျတော့ဒီကံသေးလက်ကိစ္စပြီးပါမလားပြီးပါဘူးမပြီးတဲ့ပြန်မှလောက်တာကပြန်မှန်ပြီးနည်းနည်းလေးလှည့်ဆွဲကြည့်လိုက်တဲ့အခါမောင်းကြည့်တဲ့အခါ
ဒီကားလေးကဝန်တင်ကြည့်လိုက်တဲ့အခါဖြတ်ကနေကျိုးသွားမှာပေါ့ဘယ်မှာသာလဲကိစ္စပြီးနိုင်မှာမပြီးနိုင်ဘူးမပြီးနိုင်တဲ့ချိန်လေရောက်သွားတော့အနစ်သိတဲ့ပုဂ္ဂိုလ်ဟာဒီပုဂ္ဂိုလ်ဟာအကာနစ်တင်ပြီးသွားလေရဲ့ကွာလို့မဆိုရဘူးဆိုရမှာပဲသဘောပါကြအကာနစ်တင်ပြီးရှင်းပြီနော်အဲ့ဒါဘုရားသခင်ကိုရမကြီးကဘုရားဓမ္မတို့သမထအလေးနဲ့တင်းတိမ်မနေနဲ့လို့ပြောတာသဘောကြသမထအလေးနဲ့တင်းတိမ်မနေပါနဲ့လို့ပြောလိုက်တာပါပဲဘာနဲ့ကြောင့်ဒါတော့ကသမထဆိုတာမျိုးကဘုရားဓမ္မတို့ခဏပြက်သွားတယ်ဣတိသိင်္ဂါတို့ဝတ္ထုထောက်ကြည့်လိုက်ပါလားအင်းကောင်းကင်ပြန်မြေရှိုးနိုင်များဆိုတော့ငါ့ဘာရင်ကံကုန်နဲ့မှားလိုက်တဲ့အခါကျတော့ဝုန်းနေကြထိုင်မြဲပါအဲဒါကြောင့်သမထနဲ့မမြဲသေးဘူးဆိုတာဒေဝရာကြီးထောက်ကြည့်လို့ရှင်လည်းဖရာလည်းသွေးစိတ်တည်းအောင်ပြုတ်ပြီးပါတန်ခါလည်းသင်္ခတ်ပြုတ်ပါရောဘိညာဉ်ငါးပါးအခုပြုတ်ကြတယ်ဘုလည်းမဖန်ရှင်နိုင်ဘူးမြင်လည်းမရဒိဗ္ဗစကုလည်းမရဘူးဒိဗ္ဗသောတာလည်းမရတော့ဘူးအိတိဝိဒါလည်းမရတော့ဘူးအရင်ဇာတ်သက်လာတရားဝင်ခါတုန်းကတော့ကောင်းကင်ကလာလာဟောနေတာဒီသာသမထတွေပြက်လွယ်ပုံကတော့ဖြင့်ဒါကကြွေဘာမှချိမကန်ရွှေပကံသဘောရောက်နေတယ်။ရောက်ပါဘူးဗျာ။မရောက်ဘူးလား။ရောက်ပါဘူးဗျာ။အဲဒါကြောင့်သမထလေးလောက်နဲ့လဲတင်းတိမ်မနေနဲ့အကာထမ်းပြန်သွားတာကွာ။ရောက်ပါဘူးဗျာ။ဘုရားကဟောရှင်။မှန်ပါဘူးဗျာ။ဘာသဘောကျ။ရောက်ပါဘူးဗျာ။ဒါနဲ့ဘုရားခင်ကိုရမေကြီးကလည်းဆိုလို့ရှိရင်ပြင်ပင်းဘွာတဲ့တယောက်သောပုဂ္ဂိုလ်ကလာပြန်တယ်ဟေးတဲ့။လာပြန်တယ်ကွာနော်။တော်ရမှာညှက်လာပြီးသဗ္ဗညိရှာတာသဗ္ဗင်ဖြောင်းနေတဲ့သဗ္ဗညိသူတွေ့ရကွာတွေ့ပြီးခုတ်ပြီးလဲလိုက်တာပဲတဲ့လဲပြီးကလာသူလဲဝင်ရလို့ဖို့ဆိုပြီးကလာအသားတွေထမ်းပြန်သွားတယ်ကွာအသားတွေထမ်းပြန်သွားတဲ့ခါကျလို့ရှိရင်လဲဝင်ရလို့တဲ့ခါကိစ္စကိုလိုချင်တယ်လို့ပြီးပါမပြီးပါဘူးအနှစ်လောက်တော့ခိုင်းပါမခိုင်းပါဘူးအဲမခိုင်းတဲ့အချိန်ကြီးရောက်နေတော့မျက်စိမြင်တဲ့ပုဂ္ဂိုလ်ကအနှစ်သိတဲ့ပုဂ္ဂိုလ်ကတော့ပြန်ပြောမှာပဲကကြံပြောပဲဘူးလားဘူးလားဘူးပြောလိမ့်မယ်နော်ပြောပါဘူးဩော်ဒီပုဂ္ဂိုလ်တော်တဲ့အနှစ်လာရှာပြီးဒီကာလနေညသရအနှစ်ညသာမကွဲခြားပဲဖြစ်ပြီးဒီကာလနေတော့ရောက်အသာချမ်းပြန်သွားတယ်လဲလို့လှုပ်ရှားတော့မယ်ဘွားရမှာပဲဒုက္ခပြန်မကြခင်ဖြစ်ရှားတော့မယ်လို့မတွေးပဲဘူးအင်းဒါကစစ်ဒါဘာသိတဲ့ပုဂ္ဂိုလ်ကပြောတာပါလေအနှစ်သိတဲ့ပုဂ္ဂိုလ်ကပြောတာဆိုတော့ရေးမိကြအဲ့ဒါကဘုရားဓမ္မတို့တဲ့ဒိဗ္ဗစကုအဘိညာဉ်၅ပါးဉာဏ်ဒိဗ္ဗစကုဉာဏ်ကိုရရုံနဲ့လောကီဉာဏ်ပေါ့ဗျာတင်းတိမ်မနေပါနဲ့ဆိုတာပြောလိုက်အဲဒေဝရတ္ထလူပုဂ္ဂိုလ်တွေပေါ့ဗျာအဘိညာဉ်ရဒိဗ္ဗစကုအဘိညာဉ်တွေရပြီးတော့ပြည့်စည်သွားတာတွေကမရှိဘူးလားရှိပါဘူးဗျာဤသိတ္တိငါရသေးလို့လို့မရှိဘူးလားရှိပါဘူးဗျာအင်းမြဲလားမမြဲပါဘူးဗျာတော့ကြိုးကျိုးတာလေဘောပါရတိုင်းဒါနဲ့ရသေးတယောက်သောပုဂ္ဂိုလ်အနှစ်လိုခြင်းလို့တော်တဲ့ဝင်ပြီးဒီကလာဖြောင်းနေတဲ့ပင်ကြီးလဲပြီးဒီကလာအကိုင်းတွေပဲပွေတွေပဲကားတွေပဲသားတွေပဲပြီးအနည်းကြီးပပုတ်ပြီးဒီကလာယူသွားယူသွားတဲ့အခါကျတော့မျက်စိမြင်တဲ့ပုဂ္ဂိုလ်ကအော်ဒီပုဂ္ဂိုလ်ကအနှစ်လိုရှိလို့လာတာအနှစ်သိပါပဲရဲ့လို့မဆိုပေဘူးသူတော့ချိမွတ်နိုင်ဘူးလားချိမွတ်နိုင်ပါဘူးငါကလည်းသူလိုရှိတာကဘာပါလဲအနှစ်လိုရှိတာကိုသူထမ်းပြန်သွားတာကလည်းဘာပါလဲအနှစ်ပဲထမ်းပြန်သွားတယ်ဆိုတာသဘောကျအဲဘင်္ဂလာကွတ်စာတဲ့အနှစ်ဆိုတာငါဘုရားသာသနာတော်မှာမဲ့ညာဘုံညာကိုဆိုတာဟိဘောပါရမြစ်ဆိုရပါပါလေမဉ္ဉံဖုန်ညာကတော့ဒကာရမတွေဘက်ခကာရမှာမပြတ်တော့မဲ့တစ်ကြိမ်ပေါ်ပြီးတယ်ဆိုလို့ရှိရင်ဒီမဲ့ဟာနောက်တော့ပေါ်တယ်လို့မရှိဘူးဒီမဲ့အတွက်နဲ့ဗေလိပါရကသိပြီးရုပ်ညာနဲ့၆နေရာတွေမဖြစ်ဘဲနဲ့သုဝိရိယနဲ့နိဗ္ဗာန်ကူးတယ်ဆိုတော့ပြတ်သေးရဲ့ပြတ်ပါဘူးအထမဲ့တွေကြလာပြန်တို့ထို့သူပဲသူမဲ့ပယ်ရှင်နဲ့သူမဲ့ပယ်ရှင်တိုင်းသွားလိုက်ပြီးဒီကလာရတ္တမတံရောက်ပြီးဆုံးမဖြစ်နောက်ဘုရားပြိတ္တိတွေတောင်းလာလာသေးရဲ့အေးဒီပုဂ္ဂိုလ်မျိုးဒီလုံမျိုးလောက်တဲ့ပုဂ္ဂိုလ်ကတော့တော့တဲ့ကအနှိမ့်ရှာပြီးခါလာတပြင်းရည်အကုန်ပဲပြီးခါလာ
နေထမ်းပြန်သွားတဲ့ပုဂ္ဂိုလ်နဲ့ငါဘုရားကတူတကွတယ်သူကတော့ဇာတိဇရာမရဏမှလွတ်ချင်လို့လာတာလွတ်ရကိုကြိုးစားသွားတယ်မှန်ပါဗျာဇာတိဇရာမရဏမှလွတ်ချင်လို့လာတာလွတ်ရကြိုးစားသွားတဲ့ကြာနေရှာပြီးဒီကလာလာတဲ့အတိုင်းအနစ်ထမ်းပြန်သွားလို့ရှင်းဖြင့်သူ့လိုရာကိစ္စပြီးသလိုဥလာကြီးမှန်ပါဗျာအဲနှစ်ကိစ္စမပြီးပြီပါဘုရားအေးဒီမှာလည်းသာသနာ့တွင်ဖြစ်တဲ့အတွက်နှစ်ရှာကြတယ်တရားဓမ္မတွေဖြစ်နေတော့အနစ်ထမ်းပြန်ရင်ကောင်းကြလိမ့်မယ်ဆိုတဲ့အကြောင်းကိုလည်းဘုရားကဟောပါတယ်မှန်ပါဘုရားသဘောပါကြမှန်ပါဘုရားအင်းဘာရမှာအေးကြအေးပါဘုရားနှစ်ရှာတာနှစ်ရမှာအေးကြရမယ်ဆိုတာသဘောပါကြကျန်တာတွေကတော့အတိုင်းထက်ကြလေလိုရာမပြီးအပွေးကလည်းလူရပါဘူး။အင်းသားကလည်းလူရပါဘူး။အကာကလည်းလူရပါဘူး။အဲအနှစ်ဖြစ်တာမှလူရပြည့်စုံနိုင်တယ်ဆိုတာဥပအောင်တို့ကြည်ကျင်တဲ့သဘောကြပါလား။ရှင်းကြလား။ရှင်းပါဗျာ။ဓမ္မတို့ဘာရေးကြည့်ပါလိမ့်။အဲတော့အနှစ်ဆိုတာလည်းသိဖို့ရဟာတဲ့။ဘုံခေါင်းကဘင်္ဂလာကွက်ဆာကကြည်စံဓမ္မတို့ဘွာတွေလည်းဖရာတွေပဲဆမရဲ့။ဒီဟာတွေပဲဖရာတွေနဲ့ဆမဆိုအနှစ်တည်းအနှစ်တည်းသူစိတ်ထဲထင်းနေတာပါဒါကြောင့်ဘုရားသခင်ကိုရမကြီးကဘုရူဘုရားဘုရားဘုရားမဟုတ်ဘူးလို့ကံပြောလို့ငါတရားကနာกว่าမှန်ပါဗျာအနှစ်ကရွေးကြီးငါပြောမယ်ဆိုပြီးပြောချင်မှန်ပါဗျာမဲသုလသာရောဘုမသုတ်တယ်မဟာသာရောဘုမသုတ်တယ်တခါကျွေးအနှစ်ရှာတဲ့သုတ်တယ်နော်မှန်ပါဗျာဒါရင်ဘုန်းကြီးတို့တရားဓမ္မတွေဒီကားလို့ဆိုလို့ရှိရင်လူရပြီးအပြည့်တန်ရောက်ဖို့ရာဒီအနှစ်ကိစ္စတော်တော်ရေးမကြည့်ဘူးလားမှန်ပါအဲနှစ်ကိစ္စရေးကြည့်တော့ကွာနှစ်ရှာကြဆိုတော့မှန်ပါဘူး။ဘောင်ပိုင်ရှာမှန်ပါဘူး။နှစ်ရှာကြတယ်နော်။မှန်ပါဘူး။အနှစ်ရှာတယ်လို့ဆိုတဲ့ဥစ္စာကအနှစ်ရတော့ဥမာမဲ့ဉာဏ်ဖုံဉာဏ်နေရကြပြီဥပဒနာဉာဏ်ကနေပြီမဲ့ဉာဏ်ဖုံဉာဏ်နေတက်သွားကြပြီဆုံးမဖြင့်ပရိသေရေနေခြင်းကိစ္စလည်းလော့သွား မှန်ပါဘူး။ပရိသေရေနေခြင်းပါသက်စားပါလေ။မှန်ပါဘူး။အဲဒုက္ခကြီးမှအပြည့်တန်ကျွတ်လော့သွားမှန်ပါဘူး။သဘောကြရပါဘူး။ငင်သောတာပတိမရမယ်ဆိုအောက်တန္တရာပရိသေတွေအကုန်ပြည့်တယ်ကြွသွား။မှန်ပါပါ။အင်မတန်ဘောမတန်ဘူးလား။မှန်ပါပါ။အေးဒါကြောင့်နှိရှာလို့ရှင်ဖြင့်အတိုင်းခံပြီးမပြန်မဲနဲ့အကာထံပြီးမပြန်မဲနဲ့အသာအကာရန်အပွေခံပြီးမပြန်မဲနဲ့အကာထံပြီးမပြန်မဲနဲ့အသာထံပြီးမပြန်မဲနဲ့အနှစ်ကိုအနှစ်ရဲ့လို့သိပြီးဒီကာလထမ်းပြန်မှသာလင်းကိုယ်လိုရာကိစ္စအပြည့်တန်ရောက်ပါတယ်ဆိုတဲ့အကြောင်းကိုဘုရားသခင်ကိုရမကြီးကြီးသေသေချာချာဟောထားပါဘုရားရှင်းညာရှင်းပါဘုရားဒါဖြင့်တရားတော်မတို့ကိုငရဲကတက်လာတော့မှဒီငရဲပြန်မယ်လို့စိတ်ကူးရှိကြသလားတဲ့မပြန်ဘူးလို့စိတ်ကူးရှိကြဒါဖြင့်မပြန်တဲ့အနည်းရအောင်လို့ရင်ပထမတော့တဲ့ဗတိမေရအောင်လို့ကိုရေးကြည့်ဘုရားတရားကြွတော်ဘုရားဘုရောတရားသစ်တို့ဥပအောင်တို့ငရဲကစိတ်တွေကျွတ်တော့အခုမှပြောက်ကုန်တာနော်အခုတော့ငရဲကစိတ်တွေကအဝိဇ္ဇာကဖုံးတော့တဏှာကလှည့်စားပလိုက်တော့တရားကျွေးမေ့ကုန်မေ့ကုန်တော့လူပြေလာလို့ရှိရင်လူချင်းတူတိုင်းနဲ့ဓာတ်နဲ့ကားနဲ့စိန်နဲ့ရွှေနဲ့စိန်နဲ့ရွှေနဲ့ငွေနဲ့နေနိုင်ရင်တော်ရောပေါ့ကွာဒါလူတန်းစီပါပဲဆိုပြီးဒီလောက်နဲ့တင်းတိမ်နေတော့ယောငရဲကတက်လာတော့ကအနှစ်ရှာလိုက်တဲ့ဥစ္စာအင်းအကိုင်းခက်ထမ်းပြီးဒီကာလပြန်ပြီလို့ဆိုလိုက်မှဆိုလဲတက်ကြပါဘုရားဒီကကျွတ်တချို့ဓာတ်နဲ့တင်းတိမ်နေတယ်နော်မှန်ပါဘုရားကျွတ်တာနဲ့မြင်းနဲ့ရွှေနဲ့မျိုးနဲ့အတုံးယုံပဲလူပုံလည်းမလူအောင်တော့မကြပါဘူးဦးတလုံးတကောင်းကြလည်းမဟုတ်ပါဘူးစီးပွားရေးတတာမဲလည်းမဟုတ်ပါဘူးလူရန်စားကျုံမဲတဲ့ကလည်းမဟုတ်သေးပါဘူးအဲ့တော့ကျွတ်တို့အချိန်နေဆိုနေရသေးရောပါပဲ။ဘာမှလောကီရှိပွားလေးနဲ့သူ့ဟာသူပေါ့ဗျာ။လောကီရှိပွားလေးနဲ့သူ့ဟာသူမကျင်တဲ့ခါကျင်နဲ့နေတော့ဒကာသေးတို့ပဲကဲခတ်တာပေါ့။ဘာသမ်းပြန်သွားသရုံ။လောရကိစ္စပြီးပြီလား။လောရကိစ္စဆိုတာကဒကာဓမ္မတို့တခြားဥပါယူလား။ဘယ်တော့မှအပေမပြန်ဘူးဆိုတော့အပေစာတိမယူတော့ဘူးကွာ။အပေကရာမယူတော့ဘူးကွာအပေမရဏမယူတော့ဘူးကွာဆိုပြီးငရဲကတက်ပြီးဒီလာပြီးရှာကြတယ်မှန်ပါဗျာအခုတော့အပေသားကြောင့်နေပဲတခါလောက်ပြီးသားရဲသမီးရှိပွားရင်းနဲ့လူရန်စီပြီးလို့တော်တော်နေကြလို့တော်ပြီးနေကြမယ်ရှင်ဖြင့်ဩအနှစ်မသိလေသောတကားလို့မြင်တဲ့ပုဂ္ဂိုလ်ကပြောမှာပဲကွာပင်္ဂလဝဆရာလို့ဘုရားကဟောရှင်မှန်ပါဗျာမဟောတယ်မဟောတယ်ပါဗျာ
ဘောပါကြအေးဒါတွေသေးသေးချာချာစဉ်းစားရမှာဩငါတို့အနေရလိုပါသေးလားမှန်ပါပါဒါကြောင့်ပဲလို့ဆုံးမြတ်ချက်မှန်ပါပါငါတို့အနေရလိုပါသေးလားလို့အကဲခံနိုင်ကြပါလားမှန်ပါပါဘုန်းကြီးရေဖြစ်စေသလားနေဖြစ်စေလုံးစုံဘုံပေါ့ဗျာကိုယ်ကောင်းကံလေးနဲ့ကိုကျင့်နဲ့နေပြလို့ရှိရင်လည်းမဟုတ်သေးတာဘူးမှန်ပါပါဘောကြကျပါပါအဲမတည်ဘူးတော့နှစ်သာရအကုပ္ပဆိုတဲ့ဘယ်ခါမှမပြည့်စည်တဲ့မင်းညာဘုညာနှစ်သာရတွေရမှဒကာအောင်သိချရမယ်မှန်ပါပါခဏငါပြောခဲ့တဲ့ချက်ဒီစိတ်မချရတာလည်းနဲ့တင့်တိမ်နေလို့ရှိရင်ဖြင်းအနစ်ချာပြီးအကိုင်းခက်နဲ့တွေ့သွားလို့ဒါအနစ်ထင်နေလို့ရှိရင်ဒကာသက်ကိုကျုံနေပုံမှန်ပါဘောကြရပါဘုရားဘုဇုနေကြမှာဆိုရင်တော့ဘုရားကသာရောပမသုတ်ဟောပါတယ်မှန်ပါဘုရားအနစ်ရှားကြပါအနစ်ရှားကြပါဆိုတာဥလာဘူဟောတဲ့မဟောတဲ့မဟုတ်ပါဘူးမသိတဲ့ပုဂ္ဂိုလ်ကတော့လေဒါကြီးနဲ့ဝင်လာပဲညာတော့လားဒီမှာမသိရင်ဂိုင်းကဲချမ်းပြန်အဂိုင်းပြာလဲတို့လဲပေါက်နေတော့တော်သားပဲဟုတ်ဘူးလားဗျာမှန်ပါဘုရားဒါလက်တိုင်ဖြစ်တာပဲဆိုပြီးအနစ်ကမသိတော့အကိုင်းတွေကိုပဲလဲဝင်ရိုးတဲ့ထိုးပြီးဒီကလာအကိုင်းကြီးကြီးထိုးလိုက်တော့လဲဝင်ပေါင်းတဲ့တော်သူခိုင်မှာပဲခင်ဒကာတက်လွဲလိုက်မယ်မလွဲပဲအဲ့တော့အကိုင်းကဲထမ်းပြီးဒီကလာမပြန်ဖို့ရာရေးကိုဘုရားဟောတော်မူတယ်ရှင်းမလားရှင်းပါဘူးခိုင်တို့ငရဲကတက်လာတော့ငရဲဓမ္မတို့ငရဲဇာတိငရဲကရာငရဲမရဏတွေဖြင့်မလာတာဘယ်တော့မှမတွေ့ကြရည်နဲ့ဆိုပြီးဒီကလည်းတက်လာခဲ့ကြတယ်။လူပြေရောက်လို့ရှိရင်နှစ်သာရဖြစ်တဲ့တရားရှားသွားတော့မယ်ဆိုပြီးတက်လာခဲ့ရုံမှန်ပါရဲ့။မှန်ပါဗျာ။မှန်ကြဘူးလား။မှန်ပါဗျာ။ဒီကြလာပြန်တော့လည်းတော်တော်လေးသိဉာဏ်ရှိတော့ဩငါးပါးရှစ်ပါးဆယ်ပါးတိလာလေးလောက်နဲ့တော်ပြီကတော့ဆိုသေးပြောနေပြောရှိပါဟာ။ဇာတိကရမရဏဖြင့်လွတ်လပ်ပါဟာ။ဒီလိုအောင်းမိလိုက်လို့ရှင်းလည်းလွတ်မှမလွတ်သေးပဲ။မှန်ပါဗျာ။တခါပြေလွတ်ပလား။မလွတ်သေးပါဘူးဗျာ။မလွတ်သေးတော့သူဒီကားလို့ဆိုလို့ရှိရင်ဒကာဓမ္မတွေပဲစဉ်းစားကြည့်ပါတော့တဲ့။အပွေးထမ်းပြန်သွားတဲ့ပုဂ္ဂိုလ်နဲ့တူတယ်။မှန်ပါဗျာ။အနစ်ရှာလာပြီးတော့ပါ။အပွေးထမ်းပြန်သွား။အနစ်ရှာလာပြီးအပွေးထမ်းပြန်သွားလို့ရှိရင်သိတဲ့ပုဂ္ဂိုလ်များက"ဩဒီပုဂ္ဂိုလ်ဟာပြန်အနစ်မပြည့်လေသွားတကား"မှန်ပါဗျာ။သို့ပေဘူးလားသို့ပါပါဗျာအဲ့မသိလေစွာကအဲ့မသိလေစွာကအပွေးတွေထမ်းပြီးကလာလဲဝင်ရလို့မလို့လေဒုက္ခပြင်ရောက်ရှာတော့မှာပဲလို့မသိပေဘူးသိပါပါဗျာအေးဒီလိုလဲဖြစ်တတ်ကြပါလေဆိုတာကိုလဲတခါကျွဲချို့နေရာမှာရှိမယ်ဆိုတာလဲမလွဲရမ်းပြောရတော့မှာသိပါပါဗျာအဘဒီလား၈ပါးဒီလား၈ပါးဒီလားတို့ကွာခေါ့ပစိုးကဲတော့မြဲနေဖို့ပဲပါလုံးเสียရှိသေးလုံးกว่าလို့ဘုရားကများပြောခြင်းမပြောနေကြလိမ့်မယ်เนาะအခုခရီးကသာတော်မှသုံးတဲ့ဝေဖန်လောက်တဲ့ခါကြတော့သီလအပွေးလောက်ရှိသေးတယ်กว่าအပွေးလေတဲ့เนาะရှင်းညရှင်းပါတော့ဘုရားမို့သူ့ကိုမဆောက်ကြည်ရဘူးလို့ဆိုတာမဟုတ်ဆောက်လဲဆောက်ကြည်ရမရှိလေတဲ့ရမပြောတာဆောက်လဲဆောက်ကြည်ရမလဲရှင်းပါတယ်အဲသီလာရီကမြေပေါ်မှာသမထာရီကကြောက်ပြားထားပြီးကလာเออ ឧបัทนาฤก็ညံดาฤโลต้วยออกมาเด้อเด้อครับไม่ป่าတော့ไม่ปี้บากูครับโดดแล้วอนิจจาระยีได้เนี่ยมันตู้อนิจไม่ถึงพวกกูพระญาติยีฮ้อล่ะครับพอจ้ะพอครับเอ้อจังบ้องโดดกาธรรมะฤตรีไปเลยบาเด้อดาลองเนี่ยติ้นเต็งมณีบาเน่สู่ดากูเลยชื่อตัดจักบ่าวครับไม่ฮ้ออย่าครับไกลดาเนี่ยဒီလာတော့ဖြင့်တော်တော်ဖြူရှင်ပြီဆိုပြီးဒီကလာသမထပဲကြိုးစားလို့သမထသမားတွေဒီများတော်တော်များရလာတဲ့ခါကျတော့လဲစိတ်ပြောင်းတတ်တယ်နော်ငါတို့ဒီသမထတကူဖြင့်တော့ကိုကြီးနေပြီစိတ်ထားလိုက်ဖမ်းလိုက်မိတာပဲဖမ်းလိုက်မိတာပဲသေပြောနေပြောရှိပြီလို့ဒီလိုလဲတင်းတိမ်မနေလိုက်ပါနဲ့လောကီဥမာဘုရားပြောလိုက်တယ်လူတယောက်လဲဝင်ရလို့ဖို့လဲတဘို့လို့ဖို့အနစ်လာရှာတာကွာတဲ့အကာရီထမ်းပြန်သွားတာနဲ့တူတယ်ဒီလိုဟောလိုက်တယ်မှန်ပါဗျာသူကအကာလောက်ရှိသေးတာမှန်ပါဗျာဓမ္မတော့လိုရခီးလဲကိစ္စပြီးနိုင်မှာမပြီးနိုင်ပါဘူးဟ
ခဏလေးသွားပြီခဏလေးနဲ့ဆိုတကောင်ကျိုးလိမ့်မယ်နော်ဝန်တန်လိုက်မကျိုးပဲကျိုးပါဘူးအဲခဏတော့လဲသလိုလိုပါလိုနဲ့တော်မှာပေါ့ဗျာနောက်ကြတဲ့ကလန်ခူရန်ဒုက္ခကြီးနဲ့လှလာကြီးတွေ့ရမယ်ဆိုတော့မသေးကြဘူးလားသေပါပါအဲသူလည်းဇာတိကရာမရဏတော့လုံးဝရှင်းရှင်းလွတ်ကင်းနိုင်တယ်လို့ငါဖះမဟောသေးဘူးပြောတာသေပါပါရှင်းမလားရှင်းပါပါ gain သမရဏနေပြီးတည်တည်သွားတဲ့အခါကျတော့အဖိန်ဉာဏ်တွေများရပလိုက်တယ်ဥပအုံးကြီးသေပါပါဒိဗ္ဗစကုဒိဗ္ဗသောတာဣတိဝိဒစေတောပရိယဆိုတဲ့ဘုဗ္ဗေနိဝါသနုတိအဖိန်ဉာဏ်ကြီးဆိုတာဒါကြက်လောကီတွေနော်လောကီဇာနာဖြစ်လာတာလေအဲ့ဒါကြောင့်နဲ့တင်းတိမ်ပြီးကငါတို့တော့ဖြင့်အချင်းချင်းလေးကုန်းပေါက်ကုန်ပြီရှင်းတော့ဒီလည်းငါတို့သိပြီအဲဤကဲ့သို့အတိမျိုးနဲ့ဖြင့်ဘဝတန်ត្រာမှာကျဲကျုံနေတယ်ဒါလို့ဆိုရင်သေရောနေရောရှိပြီလို့တင်းတိမ်မနေလိုက်ပါနဲ့ဒါပါကြဒါတော့တင်းတိမ်နေလို့ရှိရင်တဲ့လောကီဥမာငါဖျားသခင်ကိုရမကြီးဟောလိုက်မကွာလဲဝင်ရလဲဘုလို့ကိုတော်တယ်ဓမ္မဤကံပြီးကြလားရှာလာတော့ကွာအင်းအသားတွေခံပြီးကြလားပြန်သွားတော့ကွာအင်းမျက်စိမြင်တဲ့ပုဂ္ဂိုလ်ကကြည့်လိုက်ဩဒီလူအသားနဲ့အင်းမကွဲလို့အသားချမ်းပြန်လာပဲဆိုပဲဦးလဲဆိုဆိုရင်မဲ့ဆိုတာသိကြကြအေးဆိုရင်မဲ့ဆိုတာသိကြတဲ့ခါကျတော့ဘိန်းကျော်တရားဓမ္မတွေကလည်းဩဒီလိုတို့မြင်လိုက်ဒီလိုဆိုမှာပဲဆိုတာပေါ်လာမပေါ်ရဘူးဘာကြောင့်လို့သူလဲရလို့တော့အသာလို့တော့တော်တော်လေးတော့ခံမှာပေါ့တော်တော်ကြာကြာလို့ချင်းကျိုးမြဲပြန်ကျိုးအနစ်လို့တော့ဖြင့်ဒါရှိကြီးခိုင်နိုင်ပါအေးနှစ်လို့တော့ဒါရှိကြီးပခိုင်နိုင်တော့မနေ့ကမျက်စိမြင်ကျဲတဲ့နှစ်သိတဲ့ပုဂ္ဂိုလ်များကတကကြွယ်ပြစ်တင်လိမ့်မယ်ဗျာမှန်ပါဗျာဩဒီလူကြီးကားလို့ရှင်ဖြင့်အပွေးအကန်းခက်တော့သိပါရဲ့အပွေးလည်းသိပါရဲ့အကားလည်းသိပါရဲ့အသားနဲ့နှစ်မကွဲလို့အသားထမ်းပြန်ပြီးလက်ဝင်ရလို့ပါဆိုပြီးကားလာတွေးလုံးထုတ်ပါမှန်ပါဗျာမထုတ်ဘူးလားမှန်ပါဗျာဒီကဲ့သို့ထုတ်ခဲ့ရင်ရှိတော့လေသူထုတ်တဲ့အတိုင်းလည်းအမြင်ရှိတဲ့ပုဂ္ဂိုလ်ထုတ်တဲ့အတိုင်းလည်းမှန်ကြီးမှန်တယ်လို့ဆိုရင်လွဲပါဒါကြောင့်အဘိညာဉ်ရယုံနဲ့လဲဒကာကျွဲရဲ့တင့်တိမ်မနေပါနဲ့ဦးကောင်းကင်ပြမြေရှုတကူတွေပြနိုင်ယုံနဲ့လဲတင့်တိမ်မနေပါနဲ့ဇာတိကရာပြာတိမရဏလောကပရိဒေဝဒုက္ခဒေါမနသာလွရေးကျွရေးမဟုတ်သေးပါဘူးကြည့်သဘောကြရဇာတိကရာပြာတိမရဏတို့ကြီးလို့ရေးကြွရင်မဟုတ်သေးပါဘူးဆိုတာဥလာဘူးတို့တခါကြွရဲ့ရိပ်နေရိပ်နေပါဘူးအဲဒါပြန်နှစ်ရမှာအေးကြမှာနော်မှန်ပါဗျာတရားတော်ပုဂ္ဂိုလ်ကတော့တော်တယ်လာပြီးကြတော့လက်ဝင်ရုပ်လက်တဘိုးလို့ဖို့လာတဲ့ခါကြတာမှရိတ်ကိုင်းပြီးသစ်ပင်ပင်ဖြောင်းနေတဲ့သစ်ပင်လဲလိုက်လက်ပြီးကလာအကိုင်းနေဖြင့်အပွေတွေခုတ်ချအကားတွေခွာပြေးအသားတွေပပုတ်ပြီးလှိပလိုက်အနစ်ထမ်းပြန်သွားရင်တော့ဖြင့်ညစဉ်မြင်ကြတဲ့ပုဂ္ဂိုလ်ဟာဒီပုဂ္ဂိုလ်နှိမ့်ချာနှိမ့်ပဲသိပြီးထမ်းပြန်သွားတဲ့သူပြင်းလဲကိစ္စပြီးမှာပဲဆိုတာတကယ်ကြွယ်ဆုံးခဲ့စေချမ်းပါဘုရားဘာလို့အနှိမ့်ချာတာနှိမ့်သိဟုတ်ဗျာဘုရားရှင်းညအနှိမ့်ချာတာမနှိမ့်ချာတာနှိမ့်သိတဲ့အတွက်အနှိမ့်ကိစ္စလောက်ရမယ်လို့ကိုလုံးနိုင်တဲ့အတွက်ကဲဥလာဝေလိုရာကြီးပြီးတန်ပြီးတော့တယ်ဆိုတာသိကြဘူးလားအဲ့ဒီမြက်ကဘာပါလိမ့်မလို့ဆိုတော့မဲ့ညာဖုန်ညာဘာပါလိမ့်မလဲမဲ့ညာဖုန်ညာမဲ့ဆိုတာကောင်းကောင်းရှင်းတတ်အေးဒါကြောင့်ဘုန်းကြီးတို့တရားဓမ္မတွေမှာမဲ့ညာဖုန်ညာမရသေးလို့ရှင်အပယ်လေးပါးကမပိတ်သေးတဲ့တွေ့အပယ်ဇာတိအပယ်စရာအပယ်ပြာတိအပယ်မရဏအပယ်သောကအပယ်ပရိဒေဝအပယ်ဒုက္ခအပယ်ဒေါမနသတွေကတဘုံကြီးကြံနေဒီဘုံကြီးကြံနေတော့မဲ့မှာကလည်းသရဝပါရိစ္ဆဝိပါမုတ်တော့အပယ်လေးပါးမှလွတ်တကွဘာဝကဒသနာသမ္မာယဆိုတဲ့အတိုင်းဒသနာသမ္မာယကောတပတိမေဒီနိဗ္ဗာန်ကိုမြင်သိနေတကွာသောတပတိမေကနိဗ္ဗာန်မြင်သိနေတကွာတရားကုဓမ္မဇေတာဘုံသူသက္ကာရတိဝိသိကိစ္ဆာသီလပရပရမသတိပယ်ချိုက်အဲ့ဒီကြမှာသရဝပါရိစ္ဆဝိပါမုတ်တော့ဆိုတဲ့အပယ်လေးပါးနည်းနည်းမှမသွားတော့ခိုင်မြဲပြီဟေ
အကုပ္ပမေဝိမု ക്തി ဆိုတဲ့အတိုင်းပဲတဲ့မပြတ်တော့ဘူးလေဒါကြောင့်ဓမ္မသင်္ကေတပါဠိတော်ကသမတ္တနိဒာဓမ္မမဖောက်မပြန်ပဲနဲ့မြဲသွားပါကွာမြဲပြီတဲ့ဒီလားမြဲသမားရင်းမြဲပညာမြဲသွားပြီဓမ္မတို့ဗာရဏမြဲပါလေဒီလားသမားရင်းပညာတွေကဘယ်လိုပြောလို့မှမရအောင်မြဲပြီဒီကလာသွားတော့တယ်ဆိုတော့ရိပ်ပြီကြာအဲ့ဒါမှနိစ္စာရပဲဆိုတာတကားသိမှတ်မိလားတကားအောင်လို့မှတ်မိပါဘူးအေးကျွတ်တို့ဒီကားလို့ဆိုလို့ချင်းနိစ္စာရမရခဲ့တဲ့အတွက်အင်းနှစ်ပြေရောက်လဲဂျုံနဲ့လဲကြီးကျိုးသလိုကျိုးပြီးဒီကလာဟောသူမြမနာသဝတ္ထုများထောက်ကြည့်ပဲဝုန်းနဲ့ရောက်သွားလိုက်အင်းမြမပြေရောက်သွားတယ်ကဘာပြက်ပြန်မြမပြေမြတ်တကရဏမုရိဒါရင်းအာထုတ်ပြီးမြမပြေရောက်သွားတယ်မြမပြေကနေလူပြေရှင်းလူပြေကနေတရိစ္ဆာန်ဘုံပဲဘုံများရှင်းသွားတယ်မှန်ပါဗျာအင်းမမြဲတာကအနစ်မရသေးတော့ဘယ်နဲ့နေကြမမြဲပါဘူးဗျာအနစ်မရသေးတော့မမြဲသေးတာတွေမသေးကြဘူးမှန်ပါဗျာဒါဖြင့်ဒကာရမတို့ယနေ့တရားမှာသာရောပမသုတ်လို့ဆိုတဲ့အတွက်အနစ်ရှာလို့မှန်ပါဗျာ။ဘာရှာရ။အေးအနှစ်ရှာလို့အနှစ်မရသေးကာလပတ်လုံးဖြင့်မရရရှာမဲ့ဆိုတဲ့စိတ်ကိုတန်တန်ထောထားထားပြီးကာလမွေးမှသာလျှင်ကျွတ်တို့ဒီအပေဇာတိကရမရဏတွေမှချုပ်ငြိမ်းညစ်လွတ်ကင်းနိုင်မယ်ဆိုတဲ့ဥစ္စာသေချာပါလိမ့်မယ်။မှန်ပါဗျာ။ရှင်းရ။ရှင်းပါဗျာ။ဒါဖြင့်ဘာထမ်းပြန်ကြမယ်။ရှင်းပါဗျာ။အနှစ်ဓာတ်ပြန်မအနှစ်လွယ်ရာကိစ္စပြီးမှာကိုဗျာသဘောပါကြအဲ့တော့အခုတရားကအထုတ်ထည့်ရအောင်ဟောတဲ့တရားဖြစ်တော့ကြောင့်သီလလည်းကျိုးစားပါမနေ့ယထာလို့ပေါ့ဗျာသီလယထာကရှင်ပြီသမထယထာဆင်းရတယ်တဲ့ရတယ်မတဲ့ရတယ်အဲသမထယထာကရှင်ပြီဒီကလာဥပဒနာယထာကိုဥပဒနာယထာကရှင်ပြီမေထာကိုမေထာရှင်ပြီမှာနိဗ္ဗာန်ရောက်မယ်သဘောကျအဲ့ဒါမဏိကဝတ္ထုနဲ့ပေါင်းစားပြီးပြုလိုက်တဲ့အခါကျတော့မှဩဒီဥစ္စာအဲသီလယထာရင်းတက်ပြီးသမထယထာဘောသီလယထာကရှင်သမထယထာဘောတက်သမထကနေဥပဒနာယထာဘောတက်ဥပဒနာယထာကရှင်ပြီးမေထာဘောတက်မေထာကရှင်မှနိဗ္ဗာန်ရောက်တယ်ဆိုတာကအသေးချဖြစ်ပြီးဒီကလာနေတဲ့အတွက်ဒီစဉ်တိုင်းကြော်လွားလို့ဖြင့်မဖြစ်ပါရလားဆိုတာတော့မဏိကယထာဝိညာဏတုတ်ကသေတောင်းခံခဲ့မခံရဘူးလားအေးဒါကြောင့်ဗျာဓမ္မတွေသူ့တုံနဲ့သူ့ဝတ္ထုနဲ့ရှားကြလို့ဆိုတော့ကဲဘာရှားတော့မယ်အနစ်ရှားတော့ကိုတရားသိအလုံးနဲ့ပြရမှာရမယ်အနစ်ရှားတော့ဖြင့်အလုံးနဲ့ပြမှာသာလဲအနစ်ကိုရနိုင်တယ်ဆိုတော့သိကြကြအေးဒါဖြင့်ဒဂရမရသနာမှာတဲ့ကာမစိတ်54ဆိုရရှိနော်ရှင်းပြင်ရှင်းညာတာလေဒီထဲကမရနိုင်တဲ့စိတ်တွေက9ခုလောက်ပါနေအဲ54တဲ့9နှုတ်ဒဂရတဲ့ဘယ်လောက်ကြံနော်မလဒါနဲ့ကြားမှုကြားမှုဟမ်54တဲ့9နှုတ်9မြင်တက်လာ9ပေါ့ဗျဟမ်ဘလောက်ကြံတော့အေးကဲအဲ့ဒါလေးနဲ့ပဲဒကာဓမ္မတို့နေရမှာဒီစိတ်ကလေးနဲ့နေရမှာဒီစိတ်ကလေးပေါ်တာအခုပြောခဲ့တဲ့55ပေါ့ဗျာအဲ့ဒါလေးကိုလှည့်ရှုอ่ะအဲ့ဒါလေးကတော့မပေါ်မရှိဘူးဒါဖြင့်ခင်ဗျားတို့ရှုရမယ်စိတ်တ ानु ပသနာမှာစိတ်ပေါင်းဘလောက်ရှိသရုံးလို့မေးရမနဲ့ပြောကြဓမ္မထံတော့ဘာဖြစ်လို့လဲဆိုတော့ဒဂရမတို့အထက်ဖြစ်တယ်မဲကုတ်စိတ်တွေကလည်းကျွတ်တော့မှမရသေးပါဘူးမရသေးပါဘူးသဘောကျအဲလောကုတ္တရာစိတ်တွေကလည်းမညံဖွညာမရသေးလို့ဥပါဝမရသေးပါဘူးအဲ့တော့အခု55ဖြစ်တဲ့စိတ်ကြီးရဖြင့်ခန္ဓာကိုယ်ထဲမှာ55စိတ်ကိုလည်းဒဂရမတွေက55စိတ်ကိုလည်းတဲ့ရှုမဲ့စိတ်ကိုပြန်နှုတ်ပြပါဦးရှုမဲ့စိတ်ကလေးပြန်နှုတ်လိုက်ဦးလေးစက်အဲ့ဒီလေးစက်တက်ကရှုเสียဟာလေးစက်တက်ကဗါရဲဒါက50နဲ့တက်ထားပါလားရှုเสียလေးမျိုးနဲ့ညာနာသမျိုးစိတ်တွေနဲ့ဒီကနေပြီးဒီကလာရှုเสียလေးမျိုးနဲ့ရှုလိုက်တာပေါ့ဗျာရှုเสียလေးမျိုးပေါင်းလိုက်တော့မဂ္ဂင်5ပါးသွားဖြစ်သဘောကျအဲ့ဒီမဂ္ဂင်5ပါးနဲ့
ဒဂရမတွေကကိုယ်တဏ္ဍမှာပေါ်လာပါလိမ့်မယ်ကိုယ်တဏ္ဍပေါ်လာတဲ့ခါကျလို့ရှင်းဖြင့်ဒဂရမတို့ဥမာပြောကြပါစို့ဆိုလို့ရှိရင်လောဘစိတ်ကလေးလာတယ်တကသေးရဘာလုပ်ကြမလဲသကုတ္တနာပေါ်လို့ကိုရှုနိုင်တယ်ကုတ္တနာကိုပေါ်တဲ့အတွက်ကိုရှုနိုင်တယ်ဆိုတော့လောဘစိတ်ကလေးကဖြစ်ပြရှုတာကမဲဒါဆိုတော့ခဏယထာဒီမှာတဲ့ဓမ္မရေဓာတ်ကုန်စင်မှာအင်းလေးလေးချင်းမြောက်တယ်တက်မိပြီဆိုကြပါလိမ့်ကျတော့အခုတော့နှင်းလာတော့ရောက်ပြီဆိုကြပါသေးတယ်ပါပါအခုအသားတော့ဖြင့်တော့ရောက်ပြီတဲ့အနှစ်တော့မဖြစ်သေးဘူးဘုရားသနာရှိတာဒီအသားတော့တော့ခိုင်းပြီအနှစ်ချင်းနေတော့မတ်မဆိုင်သေးလို့မရသေးဘူးဝိပဿနာမဲ့ရှိသေးတာဘုရားသနာမဲ့ဆိုတာကာမောဒရာကုသိုလ်လို့ခေါ်ပါတယ်အဲ့ဒီကာမောဒရာကုသိုလ်လောက်နဲ့တင်းတိမ်ပြီးဒီကလာမနေနိုင်ဘူးဒါအသားထမ်းပြန်လာတော့ပဲဥပါဝရှိသေးတယ်ဝိပဿနာရှုနေတာပဲကျွတ်တော့ဘာပူစရာရှိကြလုံးဆိုတဲ့စိတ်နဲ့လည်းဒါလောက်နဲ့တင့်တိမ်ပြီးဒီကလာမနေဘဲနဲ့ဩဝိပဿနာရှုတယ်ဆိုတာလေတော်တော်တော့အကျိုးကြီးတာပဲသာသနာတော်င်းတရားလည်းဟုတ်ပြီတာပဲသစ္စာနိရောဓကဉာဏ်လေးရပြီတာပဲတို့တော့မတင့်တိမ်ပါဘယ်လောဘစိတ်ကလေးလားလောဘစိတ်ဘာလို့ကြမလဲဒေါသစိတ်ကလေးလားအင်းဝိသိကိစ္စလေးလားဥဒိစ္စလေးလိုက်ဥဒိစ္စလေးလိုက်လည်းပြောင်းနေတဲ့စိတ်ကလေးကမငြိမ်ဘူးမငြိမ်တဲ့စိတ်ဖြစ်တဲ့ရှုရှင်းမလားဝိကိတစိတ်တံဝိကိတစိတ်တံဒီပဇာနာတိဝိကိတစိတ်ကဖြစ်တဲ့ရှုပဲဒီလိုရောဒီဘက်ကရှုပြီးပြီကာလတော့ကြာကြတော့မြင်စိတ်ကလေးလာပြန်တယ်တခါသိရဘာလို့ရအောင်အဲကြောက်စိတ်ကလေးလာပြန်အင်းကြားတဲ့အသံကြားတဲ့နားထဲမှာပေါ်တဲ့စိတ်ကလေးဖြစ်တဲ့ရှုလိုက်အနန္တစိတ်ကလေးလာတယ်ဒီမဂ္ဂင်လေးကြီးဖြစ်တဲ့ရှုနေစားတဲ့စိတ်ကလေးလာပြန်ပြီဖြစ်တဲ့ရှုရမယ်ရားတဲ့ရံတဲ့စိတ်ကလေးလာတယ်ကောင်းမြတ်တဲ့စိတ်ကလေးကိုယ်ပေါ်ပေါ်နေအကုန်ဖြစ်တဲ့ရှုလိုက်ပါသဘောကျဘုမာမကုသိုလ်ပြုထားတော့ကုသိုလ်စိတ်ကလေးလာမရှိတာရှိတရားဓမ္မကိုကုသိုလ်စိတ်ကလေးလဲဥပဒနာနဲ့ကြာရှုရမယ်။သမထနဲ့ကြာတော့သာဂာနုတိလောက်ရပါဘူး။ဝိပဿနာနဲ့ကြာတော့ဖြစ်ပျက်ရှုရ။ဝိပဿနာနဲ့ကြာတော့ဘာလုပ်ကြ။ဖြစ်ပျက်ရှုရလိမ့်မယ်ဆိုတာသိကြရ။အဲ့တော့ဖြစ်ပျက်မယ်။ဖြစ်ပျက်မယ်။ဩော်ဒါဖြင့်တရားဓမ္မတွေသာသာတိုင်းခုနကပြောခဲ့တယ်။51ကိုရှုပြီးနေတာပေါ့ရှုပြီးဒီကရနေတော့သူပေါ်ရပေါ်တဲ့နေရာလေးလဲဆရာဘုန်းကြီးကအကုန်ဆုံးပြောပြီးဒီကဖြစ်လေတော့ကြောင်းအဲ့ဒါကြီးအကုန်ရှုပြီးဒီကရဒကာဓမ္မတွေကလာတိုင်းရှုနေတာဘာမှမရှိရင်လေကိုထုတ်တဲ့စိတ်ကလေးကိုလည်းလေကိုပြန်ဆိုင်တဲ့စိတ်ကလေးကိုလည်းအဲ့ဒါလေးရှုနေအဲ့ဒါလေးရှုရမှဈာရူလောဘဘောဘောဒေါသဘောဘောမေတ္တာစိတ်ကလေးပေါ်ပေါ်ပေါ့ဗျာပေါ်ခြင်းမြင်စိတ်ကလေးပေါ်ပေါ်ကြားစိတ်ကလေးပေါ်ပေါ်ပေါ်ခြင်းသာပေါ်ပါဘာလို့ကြားအေးဒါကြောင့်စိတ်တွေကိုယ်ကံတံပေါ်လာတဲ့51စိတ်တွေကိုဖြစ်ပြက်ပြီးရှုပြီးဒီကာလနေကြလို့ရှင်းပြသိပြီဖုတ်တံပါတယ်သဘောကျအေးဒါကြောင့်ခင်ဗျားတို့ကံတံပါဖြစ်တယ်စိတ်တွေဒီကားလို့ရှင်းသိလေမများပါဘုရား45ကျန်တဲ့တောင်လေးရှိညာနှုတ်လိုက်တဲ့အခါကျတော့51ကျန်တော့တာဒါလေးတွေကဒကာကျဲလို့ဥလာဘုရေတဏ္ဍာလှဲ့ပေါ်နေတာမှန်ပါပါလှဲ့ပေါ်နေသူ့ဘာလို့ကြအဲဖြစ်ပြရှုလိုက်တဲ့အခါကျတော့ဒီဖြစ်ပြကမနေ့ကရှုခိုင်းတာပါလေဟုတ်တော့အာဘောထင်တာအနေရှမ်းဆိုတဲ့တိုင်ဖြစ်ပြီးပြက်လို့ဖြစ်ပြက်လို့နာမည်ပေးထားတာအိဋ္ဌဝရသင်္ခါရလို့ပြောတော့သင်္ခါရနဲ့အိဋ္ဌဆိုတော့သင်္ခါရကဖြစ်တာအနိစ္စကပြက်တာဒီပါဠိတော်တွေကြည့်ပြီးဒီကရာဘုန်းကြီးများကဖြစ်ပြက်တာရှုပါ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 ရှုอ่ะဖြစ်ပြက်တာရှုอ่ะမယ်ဆိုတာသိကြရပါပါအဲ့ဒီဖြစ်ပြက်ရှုလိုက်တဲ့အခါကျတော့ဘာများကျေးဇူးများကြုံခရားလို့ဘုန်းကြီးတို့ဓမ္မတွေကအမေးကြီးများမေးလိုက်လို့ရှင်ဘုန်းကြီးများကအမှန်တန်ကြိုက်ပါပါဩဓမ္မတွေဖြစ်ပြက်ရှုခိုင်းတာဓမ္မတခြားမဟုတ်ဘူးနော်က
ကိုယ်သေးကိုကြည်ခိုင်းတာမှန်ပါဗျာဖြစ်တဲ့ရှိတာပါပါလေကိုယ်အမြန်သေးနေတဲ့အသေးကြီးကိုကြည်ခိုင်းတယ်ဘုရားဓမ္မတွေကကိုယ်သေးတော့ကိုယ်မသိဘူးရှင်တော့ကိုယ်သေးတာကိုသိမှတကယ်သေးတာကြတော့ကိုယ်သေးတာဘယ်သူမှမသိဘူးကိုယ်ရှင်တော့ကိုယ်သေးနေတာသိမှဂိုင်းလောဘစိတ်ကလေးနဲ့သက်ရှင်နေတယ်တကယ်သက်ကနော်လောဘစိတ်ကလေးကိုတယ်လောဘစိတ်ကလေးကချုပ်သွားတာကိုတကယ်သက်ကရှုလိုက်တဲ့အခါကျတော့ဘုရားတကယ်သက်တယောက်ဒီသိသေးဘူးလောဘစိတ်နဲ့သက်ရှင်နေတဲ့တခါသက်ဘာဖြစ်သွားဖြစ်တဲ့ရှိလိုက်တော့သေသွားတော့ဟောလောဘစိတ်နဲ့သက်ရှင်နေတာလေသေသွားပြီလို့ဒီတော့တခါသက်တယောက်သေတာသဘောကျဒေါသဖြစ်နေတခါကျွဲကသူ့ဒေါသလေးပြန်ပြီးဒီကရနောက်ညာနဲ့ရှုလိုက်တဲ့အခါကျတော့ညာနဲ့ကသက်ရှင်နေတဲ့ဒေါသဖြစ်တဲ့တခါကျွဲတယောက်ကသေပြန်ပြီဒါကြောင့်အဉ္ဉာဝိသရေစိတ်တံအဉ္ဉံစိတ်တံဤဥဒတိအဉ္ဉံတဘာသောစိတ်သည်ဤဥဒတိချုပ်အဉ္ဉံတဘာသောစိတ်ကဥဒတိဖြစ်တခုသောစိတ်ကဖြစ်တယ်တဲ့တခုသောစိတ်ကချုပ်တယ်နောက်တစ်ခုစိတ်မြင်တဲ့စိတ်ကဖြစ်တယ်တဘောကြအဲတခုသောစိတ်ကအဲတခုသောစိတ်ကအဲအပြည့်ကိုဖြစ်တဲ့ကြီးဘယ်လိုမှတ်ကြသေးသေးချာချာမှတ်ပါဒီတလုံးကမသေးပါဘူးအပြက်ကိုအပြက်ကိုဖြစ်နေကြည့်ပါဒါကဘယ်နဲ့ကြောင့်ဆရာဘုန်းကြီးဤမြလောက်ဒီဃာရမတွေမှားရပါလိမ့်မလဲလို့ဒီဃာတက်ကမေးလိမ့်မယ်နော်အပြက်ကိုအဖြစ်ကမကြည့်ဘူးခင်ဗျားတို့ကအပြက်နဲ့သေပြီးဒီကလာအဖြစ်နဲ့ရှင်ပြီးဒီကလာပြောနေလိုက်တာကြီးကိုမကြည့်ဘူးသဘောကျလားအပြက်ကတော့ပြက်သွားပြီအဖြစ်နဲ့ဘာလုပ်နေတုန်းဆိုတော့အဖြစ်နဲ့ပြောနေတယ်ဆိုတော့ဥလာကမနာလားနာပါပါဘုရားအခုတော့ဆရာဘုန်းကြီးကပဲလို့မာတုန်းတော့မေးတဲ့ကအပြက်ကိုအဖြစ်ဉာဏ်နဲ့ကြည့်ပေးပါဥပါအောင်ဘယ်လိုမှားပါလိမ့်အပြက်ကိုအဖြစ်ဉာဏ်နဲ့ကြည့်ပေးလိုက်တဲ့ခါကျတော့ဘာမြင်ပါလိမ့်မလဲလို့မေးတဲ့ခါကျတော့ကိုယ်အနေစာကိုမြင်တယ်ကိုယ်ဒုက္ခကိုယ်မြင်ပါဗျာကိုယ်အနတ္တကိုယ်မြင်ပါဗျာကိုယ်ဒုက္ခသစ္စာကိုယ်မြင်ပါဗျာဩဒီကြတော့မှာဩတို့ဝိပဿနာဆိုတာသစ္စာဉာဏ်မိကဉာဏ်ဆိုတာဟုတ်သားပဲကိုယ်ဒုက္ခကိုယ်မြင်တာပါလားမှန်ပါဗျာဘယ်လိုပါလိမ့်ကိုယ်ဒုက္ခကိုယ်မြင်ပါဗျာအဲကိုယ်ဒုက္ခကဒုက္ခသစ္စာကိုယ်မြင်တာကလောကိမကသစ္စာမှန်ပါဗျာကိုယ်ဒုက္ခကကိုယ်မြင်တာကလောကိမကသစ္စာအော်လောကိမတံရပါဘောမှန်ပါဗျာဒါသည်လောကိမတံရပါဘောလောကုတ္တရာမနေပြီမှန်ပါဗျာဘုရားပြောနေရကိုယ်တည်တခုသောစိတ်ကတည်တယ်တခုသောစိတ်ကပြောတယ်ဆိုတော့ကောင်းပြီမှန်ပါဗျာရှင်းကြရှင်းပါဗျာဒါဖြင့်တခုသောစိတ်သေးတယ်ဟိုတခုသောစိတ်နဲ့ကြည့်ပါမှန်ပါဗျာတို့လိုပြောတဲ့အခါကျတော့အသေးရှင်းနဲ့ကြည့်ပါမှန်ပါဗျာဘယ်လိုမှားပါလိမ့်အသေးကိုရှင်းနဲ့ကြည့်ရမယ်ဆိုတော့မသေးကြဘူးလားအဲ့ဒီကိုကြည့်ရတဲ့အခါကျတော့ကိုယ်အသေးကိုမြင်လာပါလိမ့်မယ်မှန်ပါဗျာဘယ်လိုပါလိမ့်ကြာကိုယ်အသေးကိုမြင်လာပါလိမ့်မယ်ဆိုတော့မသေးချဘူးလားမှန်ပါဗျာကိုယ်အသေးဘုံကခန္ဓာကိုယ်ရံဘလောက်သင်နေကြုံဆိုတော့စိတ်တစ်ခုနဲ့အသက်ရှင်နေတာဖြစ်နေတော့ဖွင့်ကဒကာရမတွေကြည့်တဲ့41နဲ့လှည့်ပြီးရှင်းနေတယ်မှန်ပါ41နဲ့သေးတာပဲအဲ့ဒီ41တိသေးတာကိုကိုယ်သေးကိုနောက်ရှင်နဲ့ကြည့်မှန်ပါဗျာကိုယ်သေးကိုနောက်ရှင်နဲ့ကြည့်လိုက်တဲ့အခါကျတော့ဩကိုယ်ဒုက္ခကိုသိပြီမှန်ပါဗျာခဏကမောအောင်လို့ရတဲ့ဒုက္ခမျိုးဆိုတာမဟုတ်ပါဘူးမှန်ပါဗျာစိတ်ပြည့်လည်းပြည့်ဖြစ်နေတဲ့ဒုက္ခမျိုးဆိုတာမဟုတ်ပါဘူးမှန်ပါဗျာဒါကြောင့်တကယ်ဆင်မရတဲ့မသာရောရှာမတွေ့တဲ့အသေးဒုက္ခကိုကြည့်ခိုင်းမှန်ပါဗျာမသာရောရှာတွေ့သေးလားမသာရောဘယ်မှာသိငယ်တာလေးပြည့်စည်တာမသာလောင်းပဲရှာတွေ့နိုင်မှာမသာလောင်းရှာတွေ့တဲ့ဒုက္ခဟာတလောက်မကြီးသေးဘူးဟောလူတော့သေတော့သေရတာပဲจิตတို့ကအလောင်းနေရတယ်သေတယ်လို့ကြွားနိုင်တယ်ဟုတ်ကဲ့လားဒီကျောအလောင်းကုန်မရလိုက်ကြပြင်အဲ့ဒါကသာနာဘုရားကအလောင်းမရတဲ့အသေးကိုကြည့်ခိုင်းတယ်ဘာကြည့်ခိုင်းတာပါလဲလောင်းမရတဲ့အသေးကြီးခိုင်းတဲ့ခါကျတော့ဒီလိုကြီးတဲ့ဒုက္ခရှိသေးရဲ့ရှိပါဘူးအဲဒီကဲဆို
ဒုက္ခတွေမြင်ပြီးကဖြစ်ပြမြင်ပြီးဖြစ်ပြမုံပြီးဒုက္ခတွေကြီးပါဩအလောင်းမရတဲ့ဒုက္ခကြီးပါလားမှန်ပါအလောင်းမရတဲ့ဒုက္ခကြီးပါလားလို့ကိုယ်ခန္ဓာကိုညာဆိုင်ကြီးပါမှန်ပါကြည့်လိုက်တဲ့အခါကျတော့ဒုက္ခအဖြစ်ဆိုတာဒါကိုလို့ဆိုတဲ့အခါကျတော့ဖြတ်ဆိုဒုက္ခချုပ်မှန်ပါဒုက္ခချုပ်သွားတဲ့အခါကျလို့ရှိရင်မကင်က၈ပါးသွားပြီမှန်ပါရှုတဲ့မကင်က၈ပါးပါအဲ၈ပါးသွားပြီဒုက္ခချုပ်မှပြေးတာနော်เออทุกข์ชุบတော့ตมุริยาก็เตโลนิยอดยี้อ่ะบัวเนี่ยปอล่ะบ่เอยครับปอสู่ทุบปอล่ะหมอทุกข์ชุบพี่ชุบแต่ตบอเลปอล่ะครับครับตบอจ้ะทุกข์ชุบแต่ตบอเลอ่ะนิพพานมาเว้ยธรรมะรู้เอ้ยนิพพานเนี่ยฮ้อดิแม่ญาณยะพี่สมมุติเพียงแม็กก็เลยตะเจ๋งแม้ปอครับตะเจ๋งแม้ปอพี่เบรุ้งมาเลยดิเจ๋งอ่ะชุบเปี่ยวตัวแล้วตุตัตติတော့ไม่ชุบတော့မက်ကတော့ချုပ်သွားတာပဲသူလုထားတဲ့ပေလေးပါးကပိတ်ထားတာဘယ်တော့မှဖွင့်လို့မရမှန်ပါဘူးခင်ဗျာတပည့်ရှိသွား6ဌာနတွေကိုဘယ်တော့မှမဖြစ်တော့ဘူးသူလုထားခဲ့တာချုပ်တော့ချုပ်တာပဲသူကချုပ်ပင်ချုပ်သွားတာပေကပိတ်တာဘယ်တော့ဖွင့်သေးဘူးအဲခွန်းရဆေးစားပြီးဌာနနေအပပကာတံဆိုတဲ့6ဌာနတွေကိုဖြစ်သေးရလားဖြစ်ပါဘူးအင်းဒါဘယ်လိုလုထားခဲ့တာပဲမဲ့လုတ်ထားခဲ့တာဆိုတာသိကြပါပြီ။ဒါကြောင့်အကုပ္ပါမေစေတောဝိမုတ်တိ။ဘယ်တော့မှမပြတ်တာသူကွာ။ဒါဖြင့်တရားဓမ္မတို့ကအနှစ်ဆိုတာသူပဲ။ရှင်းကြလား။ရှင်းပါဗျာ။ဒါဖြင့်ရှုပုံရှုနေနေကွာဆရာဘုန်းကြီးကတရားကျွေးရှင်းပြ။ရှင်းပြတော့ဗုဒ္ဓမကိုဒုက္ခကိုမြောင်ကြီး။နောက်ကြတဲ့ဒီဒုက္ခညာရင်အတိုင်းမုန်းပါလိမ့်မယ်။နောက်ဒီဒုက္ခညာရင်လာရင်မလို့ခြင်းပါဘူးမလို့ခြင်းဒုက္ခတွေပါဖြစ်မယ်ထင်ဆုံးသွားချုပ်သွားလိုက်မယ်ဆိုတော့ဒုက္ခညရောနိဗ္ဗာန်နာခန္ဓာညရောနိဗ္ဗာန်ခင်ဗျားတို့ကိုယ်ခန္ဓာကိုယူရတာပဲခန္ဓာကိုချုပ်သွားပြီသဘောပါဗလားဒါဖြင့်ခန္ဓာညရောနိဗ္ဗာန်နာဆိုတာကျေနပ်ဒါဖြင့်ခန္ဓာချုပ်တာကနိဗ္ဗာန်ချုပ်မှန်းသိတာကအဲ့ဒီမဲ့ညာရတော့မှခန္ဓာကတော်တယ်ဓာရှိရှိကံဒီတကလားအနှစ်ရှားလာတဲ့ပုဂ္ဂိုလ်ဟာတရားဓမ္မတို့ဘာထမ်းပြန်သွားတယ်နဲ့တူပါလေဒါပြန်လိုရာကိစ္စပြီးပြီလိုရာကိစ္စဆိုတာတရားလားမှန်နေတယ်တရားဓမ္မတို့အပေတက်လာတော့ဇာအပေဇာတိဖြင့်မယူတော့ပါဘူးအပေကရာဖြင့်မယူတော့ပါဘူးအပေဗျာတိမရဏတွေဖြင့်မယူတော့ပါဘူးအနှစ်ပဲလူပြေလာယူပါတော့မယ်ဆိုပြီးကလာလိုက်တာအနှစ်တကယ်ရသွားတော့ပညာရှိဖရာလောင်းသူတော်ကောင်းတွေကဖရာမျက်စိရှိတဲ့ပုဂ္ဂိုလ်ရိယာမျက်စိရှိတဲ့ပုဂ္ဂိုလ်တွေအနှစ်ရှာလာတာအနှစ်ထမ်းပြန်သွားသောကြောင့်အနှစ်သိတဲ့လူပဲလို့ချိန်မွန်းရမချိန်မွန်းနဲ့လာရှာလာတော့မှလည်းပဲနဲ့တော့တွေ့ရလည်းဘာတွေ့တော့အင်းဒါပြန်သူတီလာလေးနဲ့ရောင်းရိုးရဲ့လူကြီးရိုးနှဲ့ရုံနဲ့လည်းတင်းတင်းနဲ့လည်းမဟုတ်ဘူးသဘောကျသီလလေးနဲ့လဲသိနေတယ်နဲ့လဲမဟုတ်သမထလေးနဲ့လဲသိနေတယ်အဖိန်ဉဏ်လေးနဲ့လဲသိနေတယ်အဲမဲ့နယ်မှာသူကဘာလုပ်သွားလဲမဲ့နယ်မှာတင်းတိမ်သွားတယ်ဆိုတော့မပြတ်နိုင်ကြကြီးနဲ့မှတင်းတိမ်သွားတာကိုသိကြဘူးလားသိပါပါဘုရားအေးအဲ့ဒီလိုသိလိုက်တဲ့ကောင်မှာဩတို့မပြတ်တာရမှာခိစ္စပြီးမှာပါလားသိပါပါဘယ်လိုမှတ်ကြမလဲအဲ့တော့မပြတ်ကြဘူးလေခေါင်းငါညံသုံးညံနဲ့တက်လိုက်ရတယ်ဖြစ်ပြသည်ဒုက္ခသစ္စာမြင်တာပြီအဲနောက်အပေါ်သောဆုံးတရားတွေချုပ်တာကသမှုရတည်တာတဲ့ဖြစ်ပြဆုံးမြင်တာကနိရောဓသစ္စာဆိုတော့အဲ့ဒီသစ္စာဆိုင်မှာတကားကျွဲအနှစ်ရမဲ့ညာအနှစ်ကိုရရှင်းကြ gain ยะนี่ดีจริงต่อจักรครับ